พยายามเจรณาเตียเจรณาตังกาเจรณามิบะเสยธรรมะดูอาโยติมยานุลสงโมยิสิโคปุโสภูมิโยมันโชกโรจายะโตปุโสวันดาปนามะเจรณาตถาปัญญาวิริยะดูจะมิมิโรอโลชิยะตังดาอะโตมะอุมะติอะเมนิโดนิพพานดูละกา ဒုက္ခခတ်သိကိဉ္ဉျာဖြစ်သောနိဗ္ဗာန်သို့၎င်းတထောင်၅၀၀ကိလေသာတို့၏ချုပ်ရာငြိမ်းရာတရားဖြစ်သောနိဗ္ဗာန်သို့၎င်းမိမိတို့အားထုတ်ဆဲဖြစ်သောဝိပဿနာဉာဏ်သည်လင်းမြန်စွာမဉဏ်သို့ကျေစုပြု၍နိဗ္ဗာန်သို့မျက်မှောက်ပြုနိုင်ကြသည်ဖြစ်စေ။ယောသာအာရုပမိရှင်မယား။မောဂုတ်တဝကနွယ်ဝေ ကျေးဇူးတော်အစုံဂုံတော်အနန္တနှင့်ပြည့်စုံတော်မူသောရှင်တော်မြတ်ဖရာအားပနာယောကျိုးလက်ဆောင်မူ၍ရှေခိုးဥခိုက်ပြီးဖရာသားတော်ကြီးအစ်စ်ဖြစ်သွားတော်မူသောကျေးဇူးတော်ရှင်အကမဟာပဏိတမောဂုံဆရာတော်ဖရာကြီး၏ကျေးဇူးတော်ဂုံတော်ညံတော်တို့ကိုအမြဲထာဝရဥထိမ်မာထားပြီးဆရာတော်ဖရာကြီးမှပိဋကတ်သုံးပုံကိုမွေနောက်၆ချာအနှစ်သားထုတ်ပြီး ခန္ဓာဉာဏ်ရောက်သဘောပေါက်ပါစေခြင်းငါဖရာအားပေါ်ကြဆုံးမဟောကြားသွားတော်မူတဲ့ဥပါနေတရားအတိုင်းကျေးဇူးရှင်မဟာကမ္မထာနာစရိယဆရာတော်ဥတုမနာဤနိပေညွန်ကြဆိုဆုံးမထားသည့်အတိုင်းဦးဇင်းတို့လ၄လထားသလောက်ကြိုးစားထားသလောက်ဉာဏ်ရောက်သလောက်ကိုသူတော်ကောင်းပေါင်းတို့အားကျေးဇူးပြုသွားပါမယ်ငါသည်မုတ်ချတရားမိ၃ခေါက်ပွားကြပါ မௌချတေယမိအချိန်ပိုင်းသာလိုတော်သည်အတေမူမိညာဥမတော်တော်မိငါသည်မௌချတေယမိအချိန်ပိုင်းသာလိုတော်သည်အတေမူမိညာဥမတော်တော်မိ ငါသည်မௌချတေယမိအချိန်ပိုင်းသာလိုတော်သည်အတေမူမိညာဥမတော်တော်မိယနေ့သာသနာတော်နှစ်2562ခုကောဇာတက္ကရာ1380ရက် တရင်ကျော်လဆန်23ရက်2021ခုနှစ်အောက်တိုဘာ22ရက်တနင်္လာနေ့ကျေးဇူးတော်ရှင်အကမဟာပန္တိတမောဂုံဆရာတော်ဖျားကြီးဤတရားဌာနစကိုင်းတောင်ယိုတိတိတုမနာကြောင့်မောဂဝိပဿနာမဂ်ရင်ဓမ္မရိပ်သာကြီးအတွင်၌96ကြိမ်မြောက်ဆယ်ရက်တနိုင်ကျင်းပအပ်တော် တဲ့ရင်ကျော်ကာလတရားစကံမွေးကြီးဤ၄ရက်မြောက်လာသောနေ့နနေ့ပိုင်းပဋိစ္စသမုပ္ပတ်သင်္นานတရားမပြေဆုံးသေးတဲ့ဇူလာသောတာပန်ညာလေးကိုအမေးဖြေပြုကြရင်မြတ်စွာဘုရားဤသာသနာတော်ကိုပူဇော်ကြအောင်ဆိုအာလုံးခန္ဓာဖြစ်စဉ်လို့ခေါ်တဲ့စဝိုင်းဒေသနာတော်ကြီးကိုအာယုံပြုပေးကြပါအောင်ဝိဇ္ဇာဆိုတာဘာမသိတဲ့တရားပါလဲ အဲ့ဒီသစ္စာမသိတဲ့အဝိဇ္ဇာရှိရင်ဘာတွေအာထုတ်မှာပါလဲပြုပြင်မှုသင်္ခါရတွေအာထုတ်တယ်ပြုပြင်မှုသင်္ခါရဘာကြောင့်အာထုတ်ပါလဲသစ္စာမသိတဲ့အဝိဇ္ဇာရှိလို့ပါဗျာ
bin tisam dide weza shi jin yang piu bin mu ting kara ato di chong jo seba weza pisaya ting kara ato yin bari a jupi ma ba le kanang aba yong nandia a jupi di kanang aba yong nandia ji di bedwe chong a jupi a da ba le piu bin mu ting kara ato lu piu bin mu ting kara gale ba chong ato ba le Hobi tisa mati de weza suraga hori kana ngaba yonan diajiga batisa mati ge raga eri lo kanda ha doka tisa babe lo tisa mati de weza shi jinyang pupi mutengara ato de pupi mutengara ato chinyang kana ngaba yonan diaju bide chongju seba weza pisiya tingkara tingkara pisiya ခန္ဓာ၅ပါးဒါဖြင့်မေကုံးလေးတွေဖြစ်ကြရအောင်ခန္ဓာ၅ပါးယုံနံတရားကြီးသည်တရားပြမာတွေဖန်ဆင်းလို့ပေါ်လာတာလားဝိဇာသင်္ခါရကဖြစ်စေတာလားဝိဇာသင်္ခါရဖြစ်စေတာပါဗျာခန္ဓာ၅ပါးယုံနံတရားကြီးသည်အလိုလိုပေါ်လာတာလားဝိဇာသင်္ခါရကဖြစ်စေတာလား ဝိဇာသင်္ခါရသည်ဘာကိုဖြစ်စေတဲ့လက်တည်းအကြောင်းမှန်ပါလေခန္ဓာငါးပါးကိုဖြစ်စေတဲ့လက်တည်းအကြောင်းမှန်သည့်ဘသူတွေပါလေဝိဇာသင်္ခါရဖြစ်ကြောင်းအမှန်တိတော့ဘာစင်ရမှာပါလေဝိဇာသင်္ခါရဖြစ်ကြောင်းအမှန်တိတော့ဘာစင်ရမှာပါလေဝိဇိကိစ္စစင်သည်တန်တရားစင်သည်မေကုံးလေးတွေဆက်ဖြေပါ ဝိဇာသင်္ခါရကဖြစ်စေတာသည်ငါသူတစ်ပါးတွေလားခန္ဓာ၅ပါးလားဝိဇာသင်္ခါရကဖြစ်စေတာသည်ယောက်ျားမိန်းမတွေလားခန္ဓာ၅ပါးလားဝိဇာသင်္ခါရကဖြစ်စေတာသည်ပုဂ္ဂိုလ်တ္တဝါတွေလားခန္ဓာ၅ပါးလားဝိဇာသင်္ခါရကဖြစ်စေတဲ့ခန္ဓာ၅ပါးယုံနံတရားထဲမှာပုဂ္ဂိုလ်တ္တဝါငါသူတစ်ပါးယောက်ျားမိန်းမပါပါရဲ့လား အကျိုးတရားဖြစ်တဲ့ခန္ဓာ၅ပါးယုံနံတရားထဲမှာပုဂ္ဂိုလ်တ္တဝါငါသူတစ်ပါးယောက်ျားမိန်းမမပါတာသဘောကြတော့ဘာဒိဋ္ဌိပြုတ်ခန္ဓာဖြစ်ကြောင်းဉာဏ်ရှင်းခဲ့တော့ငါပါစင်ခန္ဓာဖြစ်ကြောင်းနဲ့ခန္ဓာဖြစ်ကြောင်းလို့ခေါ်တဲ့ပရိစ္ဆာသမုပ္ပါဒ်ကိုနားလည်လိုက်ရတာသည်ဘာပြုတ်၍ပါစင်နေပါလေ တက္ကရာဒိဋ္ဌိလည်းပြုတ်တယ်ဝိသိကိစ္စလည်းစင်တယ်ဟုတ်ပြီသူတော်ကောင်းတို့ရေဒီခုလိုအမေးဖြေလို့လိုက်တာဒီတခြားလားသုလာသောတာပန်ဉာဏ်လေးပဲလားပြည့်စုံတဲ့သုလာသောတာပန်ဉာဏ်လေးလားမပြည့်စုံသေးတဲ့သုလာသောတာပန်ဉာဏ်ပဲလားပြည့်စုံတဲ့သုလာသောတာပန်ဉာဏ်ပဲလားဟုတ်တယ်နော်သို့တော်ညာလည်းပြည့်စုံစုံမပြည့်စုံစုံသူတော်ကောင်းတို့တွေတိမှုနဲ့ဒိဋ္ဌိမပြုတ်လားပြုတ်သလား တိမှုနဲ့ဒိဋ္ဌိပြုတ်တဲ့သူတွေကိုစိုက်မှုဆွဲမယ်ဆိုရင်သုလသောတာပန်သုလဆိုတာကအငယ်စာသောတာပန်နာဆိုတာကအပင်မရောက်ကောင်းတဲ့သူဟုတ်ကဲ့လားဒါဆိုရင်သူတော်ကောင်းတို့ဒီအတိတရားမပြောက်ဘူးဆိုရင်ဒုတိယဘဝမှာအပင်မရောက်ချင်းဆိုတဲ့အကျိုးကျေးဇူးတွေမရမှာလားရမှာလားရမယ်ကဲကောင်းပြီသူတော်ကောင်းတို့တွေဟောခန္ဓာဖြစ်ကြောင်းကိုပိုင်းခြားမသိဘူးလားသိခဲ့သလား ခန္ဓာဖြစ်ကြောင်းကိုပိုင်းခြားပြီးတည်တဲ့ဉာဏ်ကဘာဉာဏ်ဟုတ်ပြီအဲ့ဒီပစ္စယပရိက္ခဉာဏ်ရရင်ဘာစင်ရမှာပါလေပစ္စယပရိက္ခဉာဏ်ရရင်ဘာစင်ရမှာပါလေဟုတ်ပြီဝစီကိစ္စစင်တယ်နောက်တစ်ခါအဲ့ဒီပစ္စယပရိက္ခဉာဏ်နဲ့အတူကောင်းတာလို့ရင်ကောင်းကျိုးရမယ်မကောင်းတာလို့ရင်မကောင်းကျိုးရမယ်ဆိုတဲ့ဘာဉာဏ်လဲပါနေပါလေပြန်ပြော ကမ္မတက္ကတာတမာဒိဋ္ဌိဉာဏ်အဲ့ဒီကမ္မတက္ကတာတမာဒိဋ္ဌိဉာဏ်ကကောင်းတာလို့ရင်ကောင်းကျိုးရမယ်မကောင်းတာလို့ရင်ကောင်းကျိုးရမယ်အဲ့ဒီကမ္မတက္ကတာတမာဒိဋ္ဌိဉာဏ်ကနိဒ္ဓမိစ္ဆာဒိဋ္ဌိဘယ်နှပါးကိုပယ်ပေးပါလဲဟုတ်ပြီအဲ့ဒီကမ္မတက္ကတာတမာဒိဋ္ဌိဉာဏ်ကပယ်ပေးတဲ့နိဒ္ဓမိစ္ဆာဒိဋ္ဌိ၃ပါးကဘယ်သူတွေပါလဲ ပြန်ပြောအကရိယဒိဋ္ဌိနတ္တိကဒိဋ္ဌိအဟိတုကဒိဋ္ဌိပြောတတ်ပြီလား
ရှာတွေကခလုတ်တိုက်ကုန်ပြီလားမတိုက်ဘူးဆိုရင်အဂရိယဒိဋ္ဌိကဘလို့ပယ်ပြီးတော့မှအယူမာတာပါလေအကြောင်းကံကိုပယ်ပြီးတော့မှအယူမာတာအကြောင်းကံကိုပယ်ပြီးတော့အယူမာတာကဘာဒိဋ္ဌိဟုတ်ပြီအနော်နတ္ထိကဒိဋ္ဌိကဘလို့အယူမာတာပါလေအကျိုးဝိဘက်ကိုပယ်တယ်အကျိုးဝိဘက်ကိုပယ်ပြီးတော့အယူမာတာကဘာဒိဋ္ဌိအနောက်တစ်ခါအာဟေတုကဒိဋ္ဌိကဘလို့အယူမာတာပါလေအကြောင်းအကျိုးနှမျိုးလုံးကိုပယ်တာဒါကြောင့်မို့သူတော်ကောင်းတို့မမေးဘူးလားမေးသလားခန္ဓာ၅ပါးယုံနံတရားကြီးသည်အလိုလိုပေါ်လာသလားမမေးဘူးလားမေးသလားအဲ့တော့တခြားလားအာဟေတုကဒိဋ္ဌိကိုညှိညွန်းတာဟုတ်မဟုတ်အာဟေတုကဒိဋ္ဌိဆိုတာဘလို့အယူမာတာပါလေအကြောင်းအကျိုးနှမျိုးလုံးကိုပယ်ပြီးတော့မှအယူမာတာဒါဆိုရင်သူတော်ကောင်းတို့ရေလင်းငါဆောင်မလို့ရမှတ်မိကြသေးလားမမိကြသေးရဲ့လားမမိတယ်ဆိုရင်ဆိုကြည့်ရအောင်အဂရိယကံပေနှချူပေနှတွေအဟိတုဟုတ်ပြီနော်သူတော်ကောင်းတို့ရေဒီကမ္မသကတာတမာဒိဋ္ဌိညံဟုတ်ပြီနော်ဒီပစ္စယပရိက္ခညံနေသူတော်ကောင်းတို့မရောက်လားရသွားပြီလားကဲမနေ့ကတော့ပရိစ္ဆသမုပ္ပတ်အင်္ဂါ၅ပါးကိုခန္ဓာမဖွဲ့ခဲ့ဘူးလားဖွဲ့ခဲ့လားအဲ့ဒီခန္ဓာဖွဲ့တာကသူတော်ကောင်းတို့ရေသူတော်ကောင်းတို့မောအောင်ခန္ဓာဖွဲ့သလားနံတရားယုတ်တရားတွေကိုပိုင်းခြားသိတဲ့နာမရူပပရိစ္ဆေဒဉာဏ်ရအောင်ခန္ဓာဖွဲ့ခဲ့သလားနာမရူပပရိစ္ဆေဒဉာဏ်ရအောင်ခန္ဓာဖွဲ့ခဲ့သလားတုတ်တန်ဤလိုရတော့ဝိညာဏပစ္စယနာမရူပံနာမရူပပစ္စယတလာယရဏအစင်တိုင်းမဟုတ်လားဟုတ်လားအဲဗိဓမာဤတဲ့ကကြတော့ခန္ဓာ၅ပါးပဲရှိတယ်ဆိုပြီးတော့မှခန္ဓာမဖွဲ့ခဲ့ဘူးလားဖွဲ့သလားဒါဆိုရင်ပြန်မေးကြည့်ရအောင်ဘာကြောင့်ခန္ဓာခေါ်ပါလဲပါကုခန္ဓာခေါ်ပါလေဟုတ်ပြီအဲ့ဒီပေါင်းစုဖြစ်တဲ့ခန္ဓာထဲမှာဘာတွေပေါင်းစုထားပါလေရုပ်ဘဏ္ဍပနံဘဏ္ဍပပေါင်းစုထားပါလေဟုတ်ပြီအဲ့ဒီရုပ်တစ်ပါးနံမှာနံလေးပါးပေါင်းစုထားတဲ့ခန္ဓာ၅ပါးကြီးမရှိဘူးလားရှိပါရဲ့ဟုတ်ပြီအဲ့ဒီခန္ဓာ၅ပါးကြီးဒီအထက်ကိုအပြည့်ရှိသလားသဘောအပြည့်ထင်ရှားရှိသလားအဲ့ဒီသဘောအဖြစ်ထင်ရှားရှိတဲ့เนาะသဘောခန္ဓာစီတခြားလားတက်ကာယတရားတွေပဲလားသဘောအဖြစ်ထင်ရှားရှိတဲ့အဲ့ဒီတက်ကာယခန္ဓာ၅ပါးကိုအမေမွေးပြလိုက်တဲ့ကံမျက်လုံးနဲ့မြင်ရသလားဖျားပြတဲ့ဉာဏ်မျက်လုံးနဲ့မှမြင်ရသလားအဲ့ဒီဉာဏ်မျက်လုံးနဲ့မှသူတော်ကောင်းတို့ရေဉာဏ်ဗဏ္ဏဉာဏ်ပါနေပြီတဲ့တို့ဟုတ်တယ်เนาะသုံးဉာဏ်ပါကဲနောက်ဆုံးကတခြားလားနာမရူပပရိစ္ဆေဒဉာဏ်မဲ့လားနမရူပပရိစ္ဆေဒဉာဏ်ဆိုတာကနန္တရားယုတ်တရားတွေကိုပိုင်းခြားပြီးသိတဲ့ဉာဏ်ဟုတ်ပြီနော်နန္တရားယုတ်တရားတွေကိုပိုင်းခြားပြီးသိတဲ့ဉာဏ်ဘာဉာဏ်အဲ့တော့နန္တရားယုတ်တရားတွေကိုပိုင်းခြားပြီးသိလိုက်တဲ့အခါကျတော့သူတို့ကောင်းတို့ရေယုတ်တရားထဲမှာလည်းငါတွေသူတွေပါရဲ့လားပုဂ္ဂိုလ်တ attva တွေပါရဲ့လားယောက်ျားမိန်းမတွေကမပါပါဘူးဖျားလို့ဖြေလိုက်တဲ့တန်ဒီဝီစီကိစ္စစင်သလားမစင်ဘူးလားအဲ့ဒီဝစီကိစ္စဆင်ပြီးတော့မှမပါပါဘူးလို့မိမိတို့တွေတတိချဟောမိခင်၅ပါးကိန်းနဲ့ညံနဲ့ဖြေကြမယ်ဆိုသူတော်ကောင်းတို့တွေမှာဒိဋ္ဌိမပြုတ်ဘူးလားပြုတ်သလားပြုတ်ပါဘူးဗျာ။ဒါဒိဋ္ဌိပြုတ်တယ်လဲဆိုရင်တက်ကာယဒိဋ္ဌိပြုတ်တယ်။ဗာဒိဋ္ဌိပြုတ်တက်ကာယဒိဋ္ဌိပြုတ်ပါဗျာ။ဒါဖြင့်တက်ကာယဒိဋ္ဌိပြုတ်တာဒီဘာညာရလို့ပါလေ။ရုပ်တရားထဲမှာလည်းငါမပါဘူးတဲ့။နံတရားထဲမှာရောပါနိုင်မှာမလား။မပါဘူးဆိုတော့သူတော်ကောင်းတို့ကမပါပါဘူးဆိုတော့ပို့ပေါ်လေးမထင်နဲ့တော့။ဟုတ်တယ်နော်ဘာပြုတ်နေပါလေတက်ကာယဒိဋ္ဌိပြုတ်တယ်ကို့မှာဘာညာရနေပါလေနာမရူပပရိစ္ဆေဒဉာဏ်ဒီတိကျေးဇူးမပြုခဲ့ဘူးလားပြုခဲ့လားဟောဒီသုလာသောတာပန်ဉာဏ်နဲ့မှာဒီဉာဏ်နေမပါဘူးလားပါသလားဗျာနောက်ထပ်ဆက်ပြီးတော့မတ်နိုင်မလားမတ်နိုင်ပါဘူးမလားအတန်ဒီပျောက်ပျောက်သွားပြီမတ်မယ်နော်သူတော်ကောင်းတို့ရေတို့ကြကိုယူတဲ့လက်နဲ့ကအော်ဒီအရာဒီလက်နဲ့ကဒီလိုမျိုးပြစ်လို့ရတယ်လူမျိုးအတုံးချလို့ရတယ်လို့ကိုမသိဘူးဆိုရင်ဒီလက်နဲ့ကိုတံမိုးထားပါမလားတံမိုးမထားရင်ဒီဓမ္မယုံမောင်မပြစ်ခဲ့မှာလားပြစ်ခဲ့မှာလားကဲဓမ္မယုံမောင်ကနေလူမှုရေးအရာယူသွားပါလေအဆောင်ကကြောင်မထိုးတော့လားကြောင်ထိုးထားမှာလားဒါဖြင့်အဲ့လိုမျိုးပြစ်ခဲ့တာဒီရဲ့ညံလေးကိုတံမိုးရှိမှန်သိလို့လားမသိလို့လားမသိလို့တံမိုးရှိတာမသိအောင်လေသူတော်ကောင်းတို့တွေမှာဟောအချိုးတရားတွေကိုမချပြပါနဲ့သိနိုင်ပါမလားဒါဆိုရင်ဒီစုလာသောတာပန်ညံနဲ့မှာအခုလောလောလတ်လတ်ညံပရညံပါနေအဲ့ဒီသုံးညံကိုအစဉ်တိုင်းပြောကြည့်မယ်နော်မှတ်မယ်နော်ကမ္မသကတာတမာဒိဋ္ဌိညံပစ္စယပရိဂဟညံ
နာမရူပပရိစ္ဆေဒဉာဏ်ပြောနိုင်မလားပြောကြည့်ရအောင်အော်ပြီးရင်ဝိပဿနာဉာဏ်ဗဉာဏ်ဝိပဿနာဉာဏ်သူတော်ကောင်းတို့ရဲ့ဒီဉာဏ်နဲ့အချိန်မခံမဲနဲ့ဘယ်သူများတရားထိုင်လို့ကောင်းပါမလဲဟုတ်တယ်နော်တရားမထိုင်လို့မကောင်းဘူးဆိုတာခန္ဓာကိုထိုးထွင်းနိုင်ပါအောင်မလားခန္ဓာကိုမှမထိုးထွင်းနိုင်ဆိုသူတော်ကောင်းတို့ခန္ဓာအတွင်းသားဖြစ်တဲ့ဖြစ်ပျက်ကိုမြင်နိုင်ပါအောင်မလားကဲသူတော်ကောင်းတို့တွေအခုကျတော့နော်ဒီဉာဏ်လေးတွေအချိန်ခံပြီးတော့တရားမထိုင်လို့ထိုင်သလားထိုင်တဲ့ခါကျတခြားလားဝိပဿနာဉာဏ်မဲ့လားအဲ့ဒီဝိပဿနာဉာဏ်ကိမ့်ပြီဆိုသူတော်ကောင်းတို့ရေခန္ဓာထဲမှာခန္ဓာသဘောခန္ဓာပြောမှာကမပြောလားပြောမှာလားအဖြစ်ကိုမြင်ရင်ဥစ္စေဒါဒိဋ္ဌိမပြုတ်ဘူးလားအဖြစ်ကိုမြင်ရင်ဗာဒိဋ္ဌိပြုတ်ဥစ္စေဒါဒိဋ္ဌိပြုတ်ပါလားအပြက်ကိုမြင်ရင်ခိုင်တယ်မြဲတယ်လို့အယူမတဲ့ဗာဒိဋ္ဌိပြုတ်ဥစ္စေဒါဒိဋ္ဌိပြုတ်ပါလားကြည်စံဒါဆိုရင်အဖြစ်ကိုမြင်ခြင်းကြောင့်ဥစ္စေဒါဒိဋ္ဌိပြုတ်ပြီးအပြက်ကိုမြင်ခြင်းကြောင့်တတ္တရဒိဋ္ဌိပြုတ်ပြီးဆိုတော့သူတော်ကောင်းတို့ရေဉာဏ်လမ်းနဲ့မဖြောက်ဘူးလားဖြောက်လာမလားကြောင်းပြီဆိုတော့သူတော်ကောင်းတို့တဏ္ဍာမဟောမဉဏ်လေးတွေမကိမ့်ဘူးလားကိမ့်ပါလားဘာဉဏ်တွေကိမ့်သွားမှာပါလေဒါဆိုရင်သုလသောတာပန်ဉဏ်ထဲမှာဉဏ်ဘယ်နှဉဏ်ပါပါတဲ့ငါဉဏ်ကဘာတွေပါလေမဉဏ်မပေါလားပါသလားညာညာဆိုတာသူတော်ကောင်းတို့ရဲ့အလဟဒပါလားဟုတ်ရဲ့လားဟုတ်ပါဘူးသူတော်ကောင်းတို့ဟာတခြားလားမက်ကင်နေပဲလားမက်ကင်ပါဘာကြောင့်မက်ခေါ်ပါလေကိလေသာကိုလည်းတတ်တယ်နိဗ္ဗာန်ကိုလည်းဆောင်တယ်ဟုတ်လားမဟုတ်လားဟုတ်ပါဘူးအဲ့ဒီဒိဋ္ဌိတွေတခြားလားကိလေသာတရားတွေပဲလားကိလေသာရဲ့အစွမ်းတတ္တိဘယ်နှမျိုးရှိဘာတွေပါလဲဗျာအလုံးစွမ်းတတိ၅မျိုးရှိတဲ့ခါကျ तू အလုံးနှလုံးမလုတ်ဘူးလားလုတ်သလားမက်ဖို့ကိုလည်းတားမယ်အပယ်လေးပါးကိုလည်းတွန်းချမယ်အဲဆိုရင်ဒိဋ္ဌိကပေါင်းအပ်တဲ့เนาะတရားလားမပေါင်းရပယ်တတ်ရမယ်တရားလားဒါဆိုပယ်တတ်တဲ့ဉာဏ်တွေသူတော်ကောင်းတို့ကိုစီကိုစီမကိန်းနေဘူးလားကိန်းနေပြီလားဒါဆိုသုလာသောတာပန်ဉာဏ်နဲ့မှကျေးဇူးမပြုရသေးတဲ့နဲ့ဉာဏ်ကြံသေးတယ်เนาะဟုတ်ပြီလားဒါဆိုသူတော်ကောင်းတို့တန်ဖိုးရှိမှမသိဘူးလားသိသွားပြီလားကဲတိသွားပြီတဲ့မနေ့ကနောင်တော်ကြီးဥညာဏီကသူတော်ကောင်းတို့တွေကိုသဘောနဲ့လက္ခဏာလေးမပြောခဲ့ဘူးလားပြောခဲ့လားဥစဉ်ကခန္ဓာ၅ပါးမပြောခဲ့ဘူးလားပြောခဲ့သလားခန္ဓာဆိုတာဘာကိုခန္ဓာခေါ်ပါလဲဟုတ်ပြီအဲ့ဒီအပေါင်းစုဖြစ်တဲ့ခန္ဓာခန္ဓာကဘယ်နှပါးရှိပါလဲခန္ဓာ၅ပါးကဘယ်သူတွေပါလဲဟုတ်ပြီเนาะဒါဆိုရင်မိမယ်เนาะဘာကြောင့်ယူပဲခန္ဓာခေါ်ပါလေသဘောရှိလို့မဟုတ်ဘူးเนาะသဘောတွေပေါင်းစုထားတာပေါင်းစုတာမှခန္ဓာဖြစ်မှာလေသူတော်ကောင်းတို့ခန္ဓာမဖွဲ့ခဲ့ဘူးလားဖွဲ့ခဲ့လားဖောက်ပြန်တတ်တဲ့သဘောရှိတာကယုတ်အပေါင်းအစုကခန္ဓာမဖွဲ့ခဲ့ဘူးလားဖွဲ့ခဲ့လားပေါင်းစုတာလေးပေါင်းဖြီးဟုတ်ပြီလားနှုတ်မညံကဇဝေဇဝါဖြစ်နေမယ်เนาะဟုတ်ပြီလားကဲအဲ့ဒါဆိုပြန်ပြင်ပြန်မိမယ်ဘာကြောင့်ဝေဒနဲ့ခန္ဓာခေါ်ပါလေဘာကြောင့်တင်ညက်ခန္ဓာခေါ်ပါလေဘာကြောင့်တင်ခါတဲ့ခန္ဓာခေါ်ပါလေဘာကြောင့်ဝိညာဉ်နဲ့ခန္ဓာခေါ်ပါလေဟုတ်ပြီခန္ဓာမှန်ရင်ဘာတရားဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဟုတ်တယ်နော်တက္ကရာတရားဟုတ်လားမဟုတ်လားဘာကြောင့်တက်ကာယခေါ်တယ်လဲဆိုရင်ထင်ရှားရှိလို့ဟုတ်ပြီလားဘာကြောင့်တက်ကာယခေါ်ထင်ရှားရှိလို့ပါဗျာထင်ရှားရှိတယ်ထင်ရှားရှိတယ်ဆိုတာဒီသူတော်ကောင်းတို့ရေအထေကိုအပြည့်ထင်ရှားရှိသလားသဘောအပြည့်ထင်ရှားရှိသလားသဘောအပြည့်ထင်ရှားရှိပါဗျာဟုတ်တယ်နော်ဘလို့သဘောအပြည့်ထင်ရှားရှိသတဲ့တော့ပြလို့ရရဲ့လားညံမျက်လုံးနဲ့မှမြင်ရတာလေဟုတ်ကဲ့လားစစောမပြောခဲ့လားပြောခဲ့လားဒါဖြင့်တက်ကာယဆိုတော့ဟောဒီခန္ဓာ၅ပါးကိုကံမျက်လုံးနဲ့မမြင်ရဘူးဉာဏ်မျက်လုံးနဲ့မှမြင်ရတယ်ဆိုတာဒီသူတော်ကောင်းတို့တွေမှာစောစောကပြောခဲ့တဲ့မဂ်ကိ၅ပါးမကိန်းရဘူးလားကိန်းရမှာလားကြံတွေးပြီးတော့မှဆုံးဖြတ်ချက်ချတာ
ဟုတ်တယ်နော်ကြံတွေးတာဘယ်နေရာကြံတွေးရလဲကိုကိုအာယုံပြုရဖြစ်တဲ့ရုပ်တရားတော်လည်းကောင်းနာမ်တရားတော်လည်းကောင်းတဘာဘာပေါ်မှာကြံမတွေးရလားတွေးရလားတွေးရပါပါကြံတွေးတဲ့ခါကျတော့ကဲကဲရုပ်ရုပ်ကိုကိုကကြံတွေးမယ်တဲ့ရုပ်ကနေမှတခြားနေရာတွေကိုကိုစိတ်ကရောက်နေမယ်ဆိုရင်ကြံတွေးမှုရပါမလားဗျာကြံတွေးမှုမှမရရင်ဆုံးဖြတ်ချက်လို့ရပါမလားဆိုတော့ဒါဆိုရင်သူတော်ကောင်းတို့ခန္ဓာမြင်နိုင်ပါဦးမလားဒါဆိုရင်ခန္ဓာမြင်ဖို့အတွက်သူတော်ကောင်းတို့တဏ္ဍာမှာမဂ္ဂင်ဘယ်နှပါကိန်းရမှာပါလဲငါးပါးကိန်းမှခန္ဓာမမြင်ဘူးလားမြင်ပါလားမြင်မယ်နော်ဒါဆိုရင်ခန္ဓာမှန်ရင်တက္ကရာတရားဆိုတော့မထင်ရှားဘူးလားထင်ရှားသွားပြီလားကဲမနေ့ကပြောခဲ့တယ်ခန္ဓာမှန်ရင်ဇာတိမှာမမွေးဘူးလားမွေးပါရဲ့ဗျာသူရဇာတိမှာမွေးရင်ဇရာမှာမအိုဘူးလားအိုပါရဲ့ဗျာဇရာမှာအိုပြီးရင်ဗျာတိမှာမနာရဘူးလားပြီးရင်မရဏမှာမတည်ရဘူးလားဒါဆိုရင်ခန္ဓာမှန်ရင်ဒါတခြားလားခန္ဓာလန်းစင်မဲလားခန္ဓာလန်းစင်လေးကိုပြန်ပြီးတော့မှကန့်လိုက်မယ်ဆိုရင်ဟောမွေးတဲ့အချိန်မရှိဘူးလားတည်တဲ့အချိန်မရှိဘူးလားရှိပါတယ်ဗျာဒီလိုမွေးမှုနဲ့တည်မှုရမှာဟောဇရာပြာလေးအခိုက်မှာမနေဘူးလားရှိပါတယ်ဗျာသူတော်ကောင်းတို့ဦးဇင်းတို့တွေဘယ်အခိုက်မှာနေပါလိမ့်ဟုတ်တယ်နော်ဘယ်အခိုက်နေတာပါလိမ့်ဒါဆိုရင်မွေးတဲ့အချိန်တည်တဲ့အချိန်နေတဲ့အချိန်ဟုတ်ပြီလားဘာလဲတော့မွေးတဲ့အချိန်နေတဲ့အချိန်တည်တဲ့အချိန်မွေးတဲ့အချိန်ကဆင်းရဲသလားချမ်းသာသလားတည်တဲ့ချိန်ကဆင်းရဲသလားချမ်းသာသလားကဲသူမွေးမှုနဲ့တည်မှုကဆင်းရဲတယ်ဆိုနေတဲ့ချိန်လေးကဘယ်အခိုက်လေးများချမ်းသာတဲ့တော့ဒါဆိုရင်ဒီမွေးတဲ့ဒုက္ခနေတဲ့ဒုက္ခတည်တဲ့ဒုက္ခစီဘမာရှိဟုတ်တယ်နော်ဒါဆိုရင်တဘဝတခန္ဓာဒုက္ခပါတယ်တော့တဘဝတခန္ဓာဒုက္ခဟုတ်ကဲ့လားတဘဝတခန္ဓာဒုက္ခအနေနဲ့ပြောမယ်ဆိုရင်မွေးတယ်နေတယ်သေတယ်တဘဝတခန္ဓာဒုက္ခအနေနဲ့ပြောမယ်ဆိုရင်မွေးတယ်နေတယ်ဟုတ်ကဲ့လားဒီလိုတဘဝဒုက္ခမွေးတဘဝဒုက္ခနေတဘဝဒုက္ခသေဖို့အတွက်ဟောတခဏခန္ဓာလေးဆိုတာမရှိရဘူးလားမရှိပါဘူးခင်ဗျာဟုတ်တယ်တော့တဘဝဒုက္ခကတော့သူတော်ကောင်းတို့ဟောဒီမွေးမှုဒုက္ခမသိခဲ့ကြဘူးဟုတ်ကဲ့လားဒီသေဖို့ဒုက္ခကိုသိခဲ့ကြလားသိခဲ့ပါဘူးကြည့်လို့မရဘူးလေဒါကလည်းသူများရဲ့အကူအညီနဲ့ကိုမဘဘွားကကျွန်တော်စခဲ့ရတာတေးတော့လေသူများအကူအညီနဲ့သူများထမ်းမထုတ်လားထမ်းထုတ်လားထမ်းထုတ်တယ်ဟောဒီအခိုက်လေးမှာနော်တခဏဒုက္ခလေးတွေမြင်အောင်မကြည့်ရအောင်လားကြည့်ရမှာလားတခဏဒုက္ခဆိုတာမရှိလားရှိသလားစကန်ပြီးတော့မိနစ်ပြီးတော့နာရီပြီးတော့ရက်ပြီးတော့လပြီးတော့အဲ့လိုနော်အဲ့ဒီဟာတွေတခြားလားတခဏဒုက္ခတွေပဲလားဟုတ်တယ်နော်အဲ့ဒီတခဏဒုက္ခလေခန္ဓာမှာမရှိဘူးလားရှိသလားတခဏဒုက္ခအနေနဲ့ပြောမယ်ဆိုရင်ဥပါတိဘေဖြစ်ဒီပြဲဟုတ်ပြီနော်ကြည်အောင်တဘဝဒုက္ခလေနေတဲ့အချိန်ကမြဲရဲ့လားမမြဲပါဘူးတခဏဒုက္ခကလည်းတည်တဲ့အချိန်ကမြဲရဲ့လားမမြဲပါဘူးမမြဲတဲ့ခါကျနေဖို့ကရည်ရပါမလားမရည်ပါဘူးတည်ဖို့ကတော့တည်ကြပြီသားဒါကြောင့်မို့မွေးလာရင်တည်ရမှာပဲဖြစ်လာရင်ဒါဆိုမွေးတည်သည်ခဏဒုက္ခလားဘဝဒုက္ခလားဖြစ်ပြက်သည်ဘဝဒုက္ခလားခဏဒုက္ခလားဟောဒီဖြစ်ပြက်ဆိုတဲ့ဒုက္ခဆိုတခြားလားလက္ခဏာပဲလားလက္ခဏာဒုက္ခဆင်းရဲရတာဒီဟောဒီဖြစ်ပြက်ဆိုတဲ့လက္ခဏာဟာနော်ဖြစ်ပြက်သည်မြဲလို့လားမမြဲလို့လားမမြဲတဲ့ခါကျတော့အနိစ္စဟုတ်တယ်နော်ဖြစ်ပြီးရင်မပြက်ဘူးလားပြက်ပြီးတော့သူကရက်နေသလားနောက်ထပ်ပြန်ဖြစ်သလားဖြစ်တော့ကတည်သလားပြက်ရတာပဲလားဟုတ်တယ်နော်ဒီလိုဖြစ်လိုက်ပြက်လိုက်မွေးလိုက်တည်လိုက်ဖြစ်ရတာစီဟောဒီရဲ့ဖြစ်ပြက်မှာနော်ဖြစ်ပြက်ကိုအစိုးရလို့လားအစိုးမရလို့လားအစိုးရပါပါကြည်စံဒါဆိုအနိစ္စဒုက္ခအနတ္တဆိုလက္ခဏာကြီးသုံးပါဒီဖြစ်ပြက်ပါမရှိဘူးလားရှိသလားအကြောင်းမို့နော်ဖြစ်ပြက်ဆိုတဲ့ခဏဒုက္ခလေးတွေမြင်အောင်မကြည့်ရလားကြည့်ရမလားဖြစ်ပြက်ဆိုတဲ့ခဏဒုက္ခကိုသူတော်ကောင်းတို့မြင်ပြီဆိုတဲ့ခါကျတော့ဘဝဒုက္ခဖြစ်ပြက်တဲ့တွေ့တဲ့အချိန်မွေးတည်တဲ့အချိန်ကျတော့သူတော်ကောင်းတို့တုံ့လုံမှုရှိပါဦးမလားမရှိဘူးဒါဆိုရင်ဒီလက္ခဏာဒီခန္ဓာ၅ပါးလုံးမှာမရှိဘူးလားရှိသလားဗျာလက္ခဏာဘယ်မှာရှိပါလိမ့်ခန္ဓာဆိုတာတခြားလားသဘောခန္ဓာပဲလားသဘောခန္ဓာနဲ့လက္ခဏာเนาะသူတို့ကောင်းတို့ဦးဇင်းတို့ခန္ဓာကြီးမှာမပေါင်းစုနေဘူးလားပေါင်းစုနေလားပေါင်းစုနေလားမပေါင်းစုနေလားဒါဆိုရင်ခန္ဓာမှာရှိတာတခြားလားဒုက္ခတွေရှိသလားဒုက္ခတွေပဲရှိသလားမြဲတဲ့နှိစ္စတွေရှိသလားအနှိစ္စတွေပဲရှိသလားအတ္တတွေရှိသလားအနတ္တတွေပဲရှိသလားဒါဆိုရင်ခန္ဓာလမ်းစဉ်ဆိုတာဒီချမ်းသာတဲ့လမ်းစဉ်လားဆင်းရဲတဲ့လမ်းစဉ်လားဆင်းရဲတဲ့လမ်းစဉ်ပါဗျာဟောဒါဆိုတခြားလားဒုက္ခသစ္စာပဲလားဗျာ
သူတော်ကောင်းတို့ရေဒီညံလေးကိုသူတော်ကောင်းတို့ဥစဉ်တို့မပိုင်ဘူးလားပိုင်သွားပြီလားမပိုင်ဘူးလားပိုင်သွားပြီလားမနေ့ကသဘောနဲ့လက္ခဏာလေးဥညာနေကနာလန်းစဉ်ဆိုတာဒီတခဏအသေးလေးတွေအစမပြတ်တလဲဇက်နဲ့တဘွားအသေးဒီဟူသောပန်းတိုင်စီသူမရောက်မချင်းမဆုံမဆိုင်ကတိုင်းတိုင်းပြင်းနေခြင်းသည်ယုံနံခန္ဓာတို့ဤဆိုဝါယုံပါသောလန်းစဉ်ကြီးပါပဲယောဂီဟောင်းနေမမိသည်လားအတန်နေပျောက်သွားပြီဟလာစောက်ဦးလေးလည်းကြည့်ကုန်ပြီပြန်ချပေးမယ်နော်အလုံးလိုက်ဆိုကြည့်အောင်ခန္ဓာလန်းစဉ်ဆိုတာသည်တခဏအသေးလေးတွေအစမပြတ်တလဇက်နှင့်တဘဝအသေးဒီဟူသောပန်းတိုင်စီတို့မရောက်မချင်းမဆုံမဆိုင်တိုင်းတိုင်းပြည့်နေခြင်းသည်ယုံနံခန္ဓာတို့ဤဆိုဝါယုံမာသောလမ်းစဉ်ကြီးပါပဲတခဏအသေးလေးတွေအစမပြတ်ဒလဇက်နှင့်တဘဝအသေးဒီဟူသောပန်းတိုင်စီတို့မရောက်မချင်းမဆုံမဆိုင်ကတိုင်းတိုင်းပြည့်နေခြင်းသည်ယုံနံခန္ဓာတို့ဤဆိုဝါယုံမာသောလမ်းစဉ်ကြီးပါပဲဆိုကြည့်ရအောင်တခဏအသေးလေးတွေအစမပြတ်ဒလဇက်နှင့်တဘဝအသေးဒီဟူသောပန်းတိုင်စီတို့မရောက်မချင်းမဆုံမဆိုင်တတိုင်းတိုင်းပြည့်နေခြင်းသည်ယုံနံခန္ဓာတို့ဤဆိုဝါယုံမာသောလမ်းစဉ်ကြီးပါပဲအကြံမြင်ပေါ့ဗျာနောက်နေ့ဒီဆက်ပြီးတော့မမေးရောက်လားမေးရမှာလားအဲ့ဆိုသူတော်ကောင်းတို့တွေခန္ဓာလမ်းစဉ်ကိုတည်သွားမယ်ဆိုရင်ဟောအမားလမ်းစဉ်ကြီးကိုတည်တယ်ဆိုရင်အမှန်လမ်းပေါ်မရောက်ဘူးလားရောက်မှာလားကဲအဲ့လိုရောက်ဖို့အတွက်သဘောနဲ့လက္ခဏာလေးပြောနိုင်ကြမလားပြောနိုင်မလားဒါဆိုပြောကြည့်ရအောင်နော်ဘာကြောင့်ယူပဲခန္ဓာခေါ်ပါလေအာမရဘူးမရဘူးယောဂီအစ်စ်တွေပါတယ်နော်အလုံးနဲ့မှတ်မယ်နော်ဘာကြောင့်ယူပဲခန္ဓာခေါ်တယ်လဲဆိုရင်ဖောက်ပြန်တတ်တဲ့သဘောအစုဖြစ်ပြဲမှုရှိတာယူပဲခန္ဓာနောက်တစ်ချိန်ပြောမယ်ဖောက်ပြန်တတ်တဲ့သဘောအစုဖြစ်ပြဲမှုရှိတာယူပဲခန္ဓာပြောနိုင်မလားပြောကြည့်ရအောင်ဘာကြောင့်ယူပဲခန္ဓာခေါ်ပါလေဟုတ်ပြီနောက်တစ်ခါဒါဆိုမသိလားသိသွားပြီလားဘာကြောင့်ဝေဒနာခန္ဓာခေါ်ပါလေဟုတ်ပြီဘာကြောင့်တင်ညေခန္ဓာခေါ်ပါလေဘာကြောင့်သင်္ခါရခန္ဓာခေါ်ပါလေဟုတ်ပြီဘာကြောင့်ဝိညာဉ်နဲ့ခန္ဓာခေါ်ပါလေသူတော်ကောင်းတို့ရေသဘောနဲ့လက္ခဏာကိုသူတော်ကောင်းတို့မသိဘူးလားသိသွားပြီလားသဘောနဲ့လက္ခဏာသိတော့ခန္ဓာလမ်းစဉ်ကိုမသိဘူးလားသိသွားပြီလားခန္ဓာလမ်းစဉ်ဆိုတာဒီတစ်ခဏအသေးလေးတွေ
အစမပြကလည်းဇန်နီတဘွားသေးသည်ဟူသောပန္ဒာစီတို့မရောက်မချင်းမဆုံးမစားတတိုင်းတိုင်းပြင်းနေခြင်းသည်ယုံနာခန္ဓာတို့ဤဆိုဝါယုံမာသောလမ်းစဉ်ကြီးပါပဲဒါဆိုရင်ခန္ဓာရေခန္ဓာမှန်ရေတခြားလားတက်ကာယတရားပဲလားတက်ကာယတရားပါဗျာငါကတော့ဒီတရားတွေသူတော်ကောင်းတို့ဥစဉ်တို့မရခင်တုန်းကဟောဒီခန္ဓာ၅ပါးဆိုတဲ့တက်ကာယတရားအပေါ်မှာမိစ္ဆာဒိဋ္ဌိတွေမဖုံးခဲ့ဘူးလားဖုံးခဲ့သလားမိစ္ဆာဒိဋ္ဌိဆိုတာတခြားလားငါတွေပဲလားဘယ်လိုဖုံးခဲ့သလဲဆိုဟောဒီရုပ်တရားနဲ့ပတ်သက်ပြီးတော့ငါလေးချက်မဖုံးဘူးလားဖုံးသလားဘယ်လိုဖုံးသလဲဆိုရင်ရုပ်ဟာငါပဲငါဟာရုပ်ပဲယုံနိုင်ငါရှိသည်ငါနိုင်ယုံရှိသည်ငါဘယ်နှချက်ရောက်လာပါလဲဘေခန္ဓာပေါ်၌ရောက်လာအဲ့ဒီယူပက်ခန္ဓာကဘာတရားရောက်လာတာကငါဘယ်နှချက်အရှိကယူပက်ခန္ဓာအတိကငါအရှိနဲ့ကြိုက်တဲ့အတိဟုတ်ရဲ့လားအရှိနဲ့မကြိုက်တဲ့အတိကိုအတိမှန်လို့ဆိုမလားအတိမားလို့ဆိုမလားအတိမားလို့ဆိုပါဗျာအတိမားတာမားတာကမိစ္ဆာတိတာကဒိဋ္ဌိမိစ္ဆာဒိဋ္ဌိဘေခန္ဓာပေါ်၌အမာတိယူပက်ခန္ဓာပေါ်၌အမာတိအဲ့ဒီယူပက်ခန္ဓာကဘာတရားတရားတရားဒါဖြင့်ယူပက်ခန္ဓာဒီဟူသောအရှိတက်ကာယတရားအပေါ်မှာငါလေးချက်ဒီဟူသောအတိမားမိစ္ဆာဒိဋ္ဌိဖုံးထားလို့တက်ကာယပေါ်၌မိစ္ဆာဒိဋ္ဌိဖုံးထားလို့တက်ကာယမိစ္ဆာဒိဋ္ဌိလိုရင်းတို့ရင်းခေါ်လိုက်တော့တက်ကာယဒိဋ္ဌိတန်တရားနှိမ့်မဖုံးခဲ့ကြဘူးလားဖုံးခဲ့ကြသလားဒီပရိစ္ဆသမုပ္ပါဒ်ကိုမနာရသေးတဲ့အချိန်ယဟန်သောလူသောဟုတ်ကဲ့လားအမျိုးသမီးသောအမျိုးသားရောအလုံးစုံလို့ဒီဟောဒီရုပ်တရားယုံငါထင်လားမထင်ဘူးလားဗျာထင်တာသည်အတိမှန်လားအတိမာလားအတိမာပါဗျာအတိမာလို့ငါတကောမကောကုန်ဘူးလားကောပါဗျာငါဆိုရင်ငါဥစ္စာတော့မလာလားလားမလားငါဥစ္စာဆိုငါသားသမီးတွေကမလာလားလာမလားအဲ့ကြလောကကြီးကချမ်းသာပါအောင်မလားဒါဖြင့်လောကကြီးမချမ်းသာတာဒီတခြားလားဒိဋ္ဌိနှောက်ရှက်ထားလို့လားကဲလောကကြီးထားလိုက်တော့သူတော်ကောင်းတို့ဥစဉ်တို့တွေတတန်တရာလုံးအပေလေးပါးနဲ့အိုးစားမကွဲတာတွေဘသူနှောက်ဆက်နှောက်ရှက်ထားလို့ပါလေငါလေတငါငါနဲ့ဒိဋ္ဌိတွေမနှောက်ရှက်ဘူးလားနှောက်ရှက်လားနှောက်ရှက်တယ်နော်ဟုတ်ပြီလားတတန်တရာလုံးမဖုံးခဲ့ဘူးလားဖုံးခဲ့လားကဲနောက်တစ်ခါဘာကြောင့်ဝေဒနာခန္ဓာခေါ်ပါလေကဲအတိတရားမျိုးတွေမကဲခင်တုန်းကလေဟောဒီဝေနာလေးကိုငါတွေမဖုံးလားဖုံးသလားဖုံးပါတယ်ခင်ဗျာဒုက္ခဝေနာကိုခံစားတာလေငါပဲဒုက္ခဝေနာကိုခံစားတော့လေငါသိတော့မယ်မလာဘူးလားလာသလားအဲတခါတခါကျမြင်တဲ့အချိန်ကျတော့လေငါမြင်တယ်မလာဘူးလားလာလားကတခြားလားဝေနာကိုငါတွေမဖုံးလားဖုံးသလားဖုံးပါတယ်ကဲအဲ့လိုဖုံးခြင်းကြောင့်ဒုက္ခဝေနာနဲ့ပြောမယ်ဝေနာနဲ့ပြောမယ်ဆိုရင်ခံစားတာငါပဲငါခံစားတာပဲခံစားတဲ့သဘောနိုင်ငါရှိသည်ငါ၌ခံစားတဲ့သဘောရှိသည်ငါဘယ်နှချက်ရောက်လာပါလေဘယ်ခန္ဓာပေါ်၌ရောက်လာအဲ့ဒီဝင်တဲ့ခန္ဓာကဘာတရားရောက်လာတာကငါဘယ်နှချက်အရှိကဝေဒနဲ့ခန္ဓာအတိကငါအရှိနဲ့ကြိုက်တဲ့အတိဟုတ်ရဲ့လားအရှိနဲ့မကြိုက်တဲ့အတိကိုအတိမှန်လို့ဆိုမလားအတိမားလို့ဆိုမလားမာတာကမိစ္ဆာတိတာကဒိဋ္ဌိအမာတိမိစ္ဆာဒိဋ္ဌိဘေခန္ဓာပေါ်၌အမာတိအဲ့ဒီဝေဒနာခန္ဓာကဘာတရားဒါဖြင့်ဝေဒနာခန္ဓာဒီဟူသောအရှိတက်ကာယတရားအပေါ်မှာငါလေးချက်ဒီဟူသောအတိမာမိစ္ဆာဒိဋ္ဌိဖုံးထားလို့တက်ကာယပေါ်၌မိစ္ဆာဒိဋ္ဌိဖုံးထားလို့တက်ကာယမိစ္ဆာဒိဋ္ဌိလူရင်းတို့ရှင်းခေါ်လိုက်တော့တက်ကာယဒိဋ္ဌိတန်တရားနှိမ့်မဖုံးခဲ့ဘူးလားဖုံးခဲ့သလားမောကုံမောကုံမိလားဟဲ့သူတော်ကောင်းတို့ကြီးကိုယ်စီမှာဒိဋ္ဌိရောက်ရန်သူရောက်လာတာကိုမသိဘူးဆိုဒီရန်သူကိုတိုက်ထုတ်တဲ့နီလန်ရှိပါမလားရှိပါဘူးအခုရောက်လာပုံလေးကိုသူတော်ကောင်းတို့မသိဘူးလားသိသွားပြီလားကဲနောက်တစ်ခါတင်ညက်ခန္ဓာပေါ်မှာလဲငါတွေမရောက်လာဘူးလားရောက်လာလားဘာကြောင့်တင်ညက်ခန္ဓာခေါ်ပါလဲဒီတိတရားမျိုးမရခင်တုန်းကမတ်တာငါပဲဆိုတော့မလောက်လာလာလားမြင်တဲ့အချိန်လဲမှတ်တယ်ငါမှတ်တယ်ဟုတ်တယ်နော်ငါမြင်လို့ငါမှတ်လိုက်တယ်ကြားတဲ့အချိန်ရောငါကြားလို့ငါမှတ်လိုက်တယ်တငါငါနဲ့မဖုံးလားဖုံးသလားအဲ့ဒီအမှတ်တင်ညာကိုငါတွေမဖုံးလားဗျာ
ဘလို့ဖုံးလဲမတ္တာငါပဲငါမတ္တာပဲမတ်တဲ့သဘောနိုင်ငါရှိသည်ငါနိုင်မတ်တဲ့သဘောရှိသည်ငါဘယ်နှချက်ရောက်လာပြန်ပြီတဲ့တို့ဘေခန္ဓာဘုံ၌ရောက်လာအဲ့ဒီတင်ကျခန္ဓာကဘာတရားရောက်လာတာကငါဘယ်နှချက်အရှိကတင်ရခန္ဓာအတိကငါအရှိနဲ့ kait တဲ့အတိဟုတ်ရဲ့လားဟုတ်ပါဘူးအရှိနဲ့မ kait တဲ့အတိကိုအတိမှန်လို့ဆိုမလားအတိမှားလို့ဆိုမလားအတိမှားလို့ဆိုပါဘူးမှားတာကမိစ္ဆာတိတာကဒိဋ္ဌိအမှားသည်မိစ္ဆာဒိဋ္ဌိဘေခန္ဓာပေါ်၌အမှားသည်အဲ့ဒီတင်ရခန္ဓာကဘာတရားဒါဖြင့်တင်ရခန္ဓာဒီဟူသောအရှိတက္ကရာတရားပေါ်မှာငါလေးချက်ဒီဟူသောအတိမှားမိစ္ဆာဒိဋ္ဌိဖုံးထားလို့တက္ကရာပေါ်၌မိစ္ဆာဒိဋ္ဌိဖုံးထားလို့တက္ကရာမိစ္ဆာဒိဋ္ဌိလိုရင်းတူရှင်းခေါ်လိုက်တော့တက္ကရာဒိဋ္ဌိတန်တရားနှင်းမြမဖုံးခဲ့ဘူးလားဖုံးခဲ့ပါတယ်ခင်ဗျာဖုံးခဲ့တယ်နော်ကဲနောက်တစ်ခန္ဓာဘာကြောင့်သင်္ခါရခန္ဓာခေါ်ပါလေဟုတ်ပြီအဲ့ဒီသင်္ခါရခန္ဓာဆိုတခြားလားစေနာတရားလေးပဲလားစေနာတရားပဲခင်ဗျာသူတော်ကောင်းတို့မပြောဘူးလားပြောသလားပြောပါတယ်အာဒီတော့စေနာသိကောင်းနေဒါတခြားလားစေနာလေးပေါ်မှာငါဖုံးလားမဖုံးဘူးလားဖုံးပါဘူးဟုတ်တယ်เนาะဒီတော့ကစိတ်ပါတိုင်းမြင်မြန်လှုပ်လိုက်ရမှဂျင်တ်တာမလောက်လားလာသလားစေနာတရားလေးကိုဘယ်သူတွေဖုံးနေပါလဲငါတွေဖုံးတယ်အဲ့ငါဖုံးတာဒီအခုလို့အတိတရားရတဲ့အချိန်လားမရတဲ့အချိန်လားကဲမရတဲ့အချိန်တုန်းကဘယ်လိုဖုံးတယ်လဲစေတနာဟာငါပဲငါဟာစေနာပဲစေတနာ၌ငါရှိသည်ငါ၌စေနာရှိသည်ငါဘယ်နှချက်ရောက်လားဘေခန္ဓာပေါ်၌ရောက်လာအဲ့ဒီသင်္ခါရခန္ဓာကဘာတရားရောက်လာတာကငါဘယ်နှချက်အရှိကသင်္ခါရခန္ဓာအတိကငါအရှိနဲ့ kait တဲ့အတိဟုတ်ရဲ့လားဟုတ်ပါဘူးအရှိနဲ့မ kait တဲ့အတိကိုအတိမှန်လို့ဆိုမလားအတိမှားလို့ဆိုမလားအတိမှားလို့ဆိုပါဘူးမှားတာကမိစ္ဆာတိတာကဒိဋ္ဌိအမှားသည်မိစ္ဆာဒိဋ္ဌိဟုတ်ပြီသင်္ခါရခန္ဓာပေါ်မှာလဲတန်တရားနှင်းမြမဖုံးခဲ့ဘူးလားဖုံးခဲ့သလားဖုံးခဲ့ပါပါခင်ဗျာကြည့်နောက်တစ်ခါဝိညာဉ်နဲ့ခန္ဓာဝိညာဉ်နဲ့ခန္ဓာဆိုတခြားလားတည်တတ်တဲ့သဘောတွေပေါင်းစုထားတာပဲလားအဲ့ဒီအတိတရားပေါ်မှာလဲငါတွေမဖုံးလားဖုံးသလားဘယ်လိုဖုံးသလဲတည်တာငါပဲငါတည်တာပဲတည်တဲ့သဘောနိုင်ငါရှိသည်ငါနိုင်တည်တဲ့သဘောရှိသည်ငါဘယ်နှချက်ရောက်လာပြန်ပြီတဲ့ဘယ်ခန္ဓာပေါ်၌ရောက်လာအဲ့ဒီဝိညာဉ်နဲ့ခန္ဓာကဘာတရားရောက်လာတာကငါဘယ်နှချက်အရှိကဝိညာဉ်နဲ့ခန္ဓာအတိကငါအရှိနဲ့ kait တဲ့အတိဟုတ်ရဲ့လားဟုတ်ပါဘူးအရှိနဲ့မ kait တဲ့အတိကိုအတိမှန်လို့ဆိုမလားအတိမှားလို့ဆိုမလားမှားတာကမိစ္ဆာတိတာကဒိဋ္ဌိအမှားသည်မိစ္ဆာဒိဋ္ဌိဘေခန္ဓာပေါ်၌အမှားသည်အဲ့ဒီဝိညာဉ်နဲ့ခန္ဓာကဘာတရားဒါဖြင့်ဝိညာဉ်နဲ့ခန္ဓာဒီဟူသောအရှိတက္ကရာတရားပေါ်မှာငါလေးချက်ဒီဟူသောအတိမမိစ္ဆာဒိဋ္ဌိဖုံးထားလို့တက္ကရာပေါ်၌မိစ္ဆာဒိဋ္ဌိဖုံးထားလို့တက္ကရာမိစ္ဆာဒိဋ္ဌိတန်တရားနှင်းမြမဖုံးခဲ့ဘူးလားဖုံးခဲ့သလားဖုံးခဲ့တယ်ဒါတခြားလားရောက်လာပုံမလဲလားကဲဖုံးလိုက်ကြအောင်ဆိုဟုတ်ပြီလားရုပ်နဲ့ပတ်သက်လို့ငါတွေဘယ်လိုဖုံးလဲဆိုရင်ရုပ်ဟာငါပဲငါဟာရုပ်ပဲရုပ်၌ငါရှိသည်ငါ၌ရုပ်ရှိသည်ခံစားတာငါပဲငါခံစားတာပဲခံစားတဲ့သဘော၌ငါရှိသည်ငါ၌ခံစားတဲ့သဘောရှိသည်မတ္တာငါပဲငါမတ္တာပဲမတ်တဲ့သဘော၌ငါရှိသည်ငါ၌မတ်တဲ့သဘောရှိသည်စေတနာဟာငါပဲငါဟာစေနာပဲစေနာ၌ငါရှိသည်ငါ၌စေနာရှိသည်တိတာငါပဲငါတိတာပဲတိတဲ့သဘော၌ငါရှိသည်ငါ၌တိတဲ့သဘောရှိသည်ကြည်စံခန္ဓာကဘယ်နှပါခန္ဓာခန္ဓာကတခြားလားတက္ကရာတရားပဲလားခန္ဓာတစ်ပါးတစ်ပါးပေါ်မှာငါဘယ်နှချက်ဖုံးထားပါလဲခန္ဓာက၅ပါးတပါးပေါ်မှာ၄ချက်၄ချက်ဆိုတော့ခန္ဓာ၅လေးလီ20 ၅ကတက္ကရာ20ကမိစ္ဆာဒိဋ္ဌိဒါတခြားလားတက္ကရာဒိဋ္ဌိ20ပဲလားတက္ကရာဒိဋ္ဌိ20ပါဗျာ
တော်ကောင်းတို့ဦးဇင်းတို့ရဲ့ခန္ဓာပေါ်မှာဒိဋ္ဌိပေါင်းဘယ်လောက်ရှိနေပြီတဲ့တို့20ဒါအကျံပြင်းအဖြစ်ဒီထက်ပို့ပြီးတော့စိတ်လက်မဆိုအများကြီးမရှိလားရှိသလားကဲဟုတ်မဟုတ်တက်တဲ့ထူကြည့်ရအောင်ပထမရုပ်တရားပေါ်မှာငါဘယ်နှချက်ဖုံးထားပါလဲငါလေးချက်မကောက်ဘူးဆိုတက်တဲ့ထူမယ်နော်သူတော်ကောင်းတို့တွေခေါင်းကသပင်လေးတွေဘုသူသပင်ဟုတ်လားမဟုတ်လားကျမ်းမာရေးကောင်းတဲ့သူတွေနဂတိနဲ့လေးသံမရှိဘူးလားရှိလားဘုသူသပင်လေးတွေပါလေတပည့်တော်တို့ရဲ့သပင်လေးတွေဟုတ်လားမဟုတ်လားအဲ့လိုဖြစ်လို့သူတော်ကောင်းတို့ရဲ့အဲ့ဒီသပင်နဲ့ပတ်သက်ပြီးတော့မှနေ့စဉ်နဲ့မျှစီမလူကြဘူးလားစီမကြိုက်တဲ့သူကြတော့မိမိတို့လိမ့်တဲ့ဆေးတွေလိမ့်ရောက်လိမ့်လားအ ਨੇ ဆုံးတော့သူတော်ကောင်းတို့ခေါင်းမလျှော်လားခေါင်းလျှော်လားကောင်းလျှော်လာတယ်ငါသပင်လေးနံလို့လားမွေးလို့လားအဲ့ဒါကသပင်ကိုငါထင်းလို့လားမထင်းလို့လားဆန်းလိုက်ပါသပင်ဆိုတာတခြားလားရုပ်တရားကြီးပဲလားဗျာဟုတ်တယ်နော်ဟုတ်လားမဟုတ်လားရုပ်တရားဆိုတဲ့အခါကျမာခြင်းပြော့ခြင်းပထဝီပူခြင်းအေးခြင်းတေဇောဆိုခြင်းဆွတ်ခြင်းအာဘောတောင်းခြင်းတင်းခြင်းဝါယောတခြားရှိသလားဓာတ်ကြီးလေးပါပဲရှိသလအဲ့ဒီတက်ကြီးလေးပါကိုအမိပြုပြီးတော့မှဇပင်မှာဘာအယောင်ရှိအ내ရောက်မရှိလားရှိသလားအ내ရောက်တာပြောတယ်သူတော်ကောင်းတို့ကြီးအခုတချို့ကြာဆန်ပေါက်တဲ့သူတွေအ내ရောက်ဟုတ်သေးရဲ့လားဟုတ်ပါဘူးကဲအဲ့ဒီအဖြူရောက်ပြီပြီအ내ရောက်ပြီပြီဒီမဟာဘုတ်ကြီးလေးပါကိုအမိပြုပြီးတော့မဖြစ်ရအောင်လားဖြစ်ရလားဖြစ်ပါဘူးအဲ့ဒီဇပင်မှာအနံ့ကောမရှိဘူးလားရှိပါဘူးပြီးတော့အဲ့ဒီဇပင်မှာအရသာကောမရှိဘူးလားရှိတယ်နော်အဲ့တခြားလားရုပ်တရားကြီးပဲလားဗျာရုပ်တရားရဲ့အစွမ်းတတ္တိကတော့မမြဲဘူးစင်းရဲတယ်အစိုးမရဘူးမတင့်တယ်ဘူးဟုတ်ကဲ့လားကဲမမြဲဘူးဆိုတော့သူတော်ကောင်းတို့မထေရှားဘူးလားမြဲတယ်ဆိုသူတော်ကောင်းတို့ကြာစံနေမထွက်နဲ့မကျွတ်နဲ့အခုကျတော့အိုက်တိုင်ဟုတ်ရဲ့လားထိတ်တွေပြောင်းလာတာဒီကျွတ်လို့လားမကျွတ်လို့လားဟုတ်တယ်နော်ဟုတ်လားမဟုတ်လားအဲ့ဒါမြဲလို့လားမမြဲလို့လားပြီးတော့ဒီသဘင်ကြီးရှိတဲ့အချိန်နဲ့ရှိတော့ကမဖြစ်ဘူးလားဖြစ်သလားရှိဒုက္ခလေနေ့စဉ်နေ့အများတရက်မှခေါင်းမလျှော်ဘူးဆိုနောက်နေ့ကျရင်နံနေပြီသူ့နံတာဘာနဲ့မှမတူဘူးနော်ဟုတ်ကဲ့လားမနံဘူးလားနံသလားအဲ့ကျတော့ရှိတဲ့အချိန်သူ့ကိုမဆေးကြောရအောင်လားဆေးကြောရလားမတုတ်တင်ရအောင်လားတုတ်တင်ရလားတုတ်တင်ရတယ်ဟုတ်ပြီနော်အဲ့ချိန်ကျတော့မဆင်းရဲဘူးလားဆင်းရဲသလားကဲသပင်မရှိဘူးတဲ့ထိတ်တွေပြောင်းပြီးနာခဏခဏမစီရဘူးလားစီရတယ်မရှိဒုက္ခရှိဒုက္ခဒီရုပ်တရားနဲ့ပတ်သက်ပြီးတော့မရှိလားရှိလားအဖြစ်အဲ့လိုမမြဲဆင်းရဲရတာဒီဟောဒီသဘင်ဆိုတဲ့ရုပ်တရားကြီးကိုအစိုးရလို့လားအစိုးမရလို့လားအစိုးမရဘူးသူတော်ကောင်းတို့ကြီးအစိုးရတယ်ဆိုသူတော်ကောင်းတို့သဘင်လေးဆေးလဲဆိုးစရာမလိုဘူးဟုတ်လားပေါင်းလဲတင်းစရာမလိုဘူးဖျောင်းလဲသွင်းစရာမလိုဘူးဟုတ်ကဲ့လားဖျောင်းစရာလဲမလိုဘူးအစိုးရလို့လားအစိုးမရလို့လားဒါဆိုရင်အနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာကြီးသုံးပါရုပ်တရားမှာမရှိဘူးလားကဲအတုပါတဲ့တင့်တယ်သလားမတင့်တယ်ဘူးလားအမှန်တရားဉာဏ်လေးနဲ့စဉ်းစားပြီးဖြေကြည့်နော်အမျိုးသားပဲဖြစ်အမျိုးသမီးပဲတို့တန်ခါလေးပဲဖြစ်ဖြစ်ဒီသဘင်ဒီပုံပန်းတရံအဖင်ကိုတင့်တယ်ရဲ့လားတင့်တယ်ပါဘုရားတင့်တယ်သလားတင့်တယ်မတင့်တယ်ဆိုတော့ဒီသဘင်ဒီသူပလားအတုပလားအတုပါဘုရားဟုတ်ပြီနော်ကဲနောက်တစ်ခါမတင့်တယ်ဘူးတဲ့အနတ်အဖင်ကောင်းရဲ့လားကောင်းပါဘုရားအနတ်ကဘာအနတ်ရှိသလဲတော့ညီဆိုးဆိုးမရှိဘူးလားရှိသလားအနတ်အဖင်လည်းမကောင်းဘူးတဲ့ပြီးတော့တရားဌာနကြည့်လိုက်ဦးသူတော်ကောင်းတို့ဒီသဘင်တရားဌာနကိုကြည့်လိုက်လေအေးပြားမရှိဘူးလားရှိပါဘူးအေးပြားအောင်မှာတလိပ်တွေပြည်တွေအချွဲတွေအချီတွေမရှိဘူးလားရှိပါဘူးတရားဌာနအဖင်ကိုကောင်းရဲ့လားကောင်းပါဘူးမကောင်းဘူးသူ့ရဲ့ဖြစ်ကြောင်းအဖင်ကိုကောင်းရဲ့လားကောင်းပါဘူးမကောင်းဘူးဆိုတော့ဒီသဘင်ဆိုတဲ့ရုပ်တရားမှာရုပ်တရားကြီးဟာသူ့ဘတင့်တယ်သလားအတုဘမတင့်တယ်ဘူးလားအတုဘတင့်တယ်ပါဘုရားတေချာပါပြီလားဒါဆိုဒီသဘင်နဲ့ပတ်သက်လို့သူတော်ကောင်းတို့ရေးဟောငါတငါငါဆိုတဲ့ဒိဋ္ဌိလေးကိုကြည်စမ်းသဘောနဲ့လက္ခဏာလေးမသိဘူးလားသိသွားပြီလားသိသွားတဲ့ခါကျသူတော်ကောင်းတို့ဒိဋ္ဌိဧကံမလို့မပြုတ်ဘူးလားပြုတ်မှာလားဒါဆိုသဘင်ကိုမလုပ်ကြအောင်ပါတဲ့တော့အတုံးမချမယ်မဆွဲတော့နဲ့လောကမှာသုံးဆွဲတယ်သုံးဆွဲတယ်ဆိုတာမရှိဘူးလားရှိတာသုံးလဲသုံးတယ်ဆွဲလဲဆွဲတယ်သုံးတာနဲ့ပြဿနာမရှိဘူးနော်ဆွဲတာကငါသဘင်ငါသဘင်တစ်စက်မှလာမထီနဲ့သူများကြိုင်တာတော့မကြိုက်ဘူးဟုတ်လားမဟုတ်လားအဲ့ဒီဆွဲတာကသူတော်ကောင်းတို့ကိုခင်းတဲ့ဒီသဘင်ကိုခင်းလို့လားမခင်းလို့လားလောဘနဲ့လည်းခင်းတယ်ငါသဘင်လေးပို့ပြီးတော့မှသူများတဲ့တောက်ပြအောင်မခင်းဘူးလားဗျာခင်းခြင်းညာဟောပြီးတဲ့ခါကျဒေါသနဲ့လည်းခင်းတယ်လာမထီးနဲ့ဟုတ်လားဒီလိုလောဘနဲ့ခင်းဒေါသနဲ့ခင်းရတာဒီသဘင်ဟာရုပ်တရားမမြဲဘူးဆင်းရဲတဲ့အဆိုးမရဘူးဆိုတာပြီးတော့မတင့်တယ်ဆိုတာတိလို့လားမတိလို့လားမောဟနဲ့လည်းခင်းတယ်ကဲလောဘနဲ့သေး
ပိတ်တာပြေမတွေ့ရောက်တတ်သည်ဒေါသနဲ့သည်မောဟနဲ့သည်ကောင်းကျိုးတွေများတစ်ဆက်ရှိသလားရှိပါဘူးမရှိဘူးမရှိရတာဒီဟောဒီသဘင်ကိုကုသိုလ်နဲ့ခင်အကုသိုလ်နဲ့ခင်လို့လားမခင်လို့လားခင်ရတာဒီသဘင်ဆိုတဲ့ရုပ်တရားကိုသိလို့လားမသိလို့လားမသိလို့လေသူတော်ကောင်းတို့ကြီးဟုတ်ပြီလားဒါသဘင်နဲ့ပတ်သက်ပြီးပြောတာနော်ကြံတဲ့သူတော်ကောင်းတို့ကိုယ်ခန္ဓာထဲမှာကြိုက်တာကိုကြည့်လိုက်အနိစ္စမမြဲဘူးဒုက္ခရှိတယ်အနတ္တဆိုရတယ်အတုပမတင့်တယ်ဘူးဒီလေးချက်နဲ့ချိန်လို့ကြည့်လိုက်ဟုတ်လားစမ်းကြည့်လိုက်ပေါ့ကြိုက်သလိုစမ်းဟုတ်လားကိုယ့်အကူဓာတ်ပုံလေးကြိုက်အချိုးပြေးတယ်အဲပါလိကဖောင်းဖောင်းလေးတော့ဟုတ်လားမဟုတ်လားဖြစ်သလားမဖြစ်ဘူးလားဖြစ်တယ်ဆိုရင်သုံးသပ်ကြည့်လိုက်လေဒီလေးချက်နဲ့သုံးသပ်ကြည့်လိုက်။အော်ဒီပါဖောင်းပေါင်းလေး။နောက်နေ့အစာမကောင်းဘူးဆိုမချောင်ဘူးလားချောင်သွားမှာ။ချောင်သွားမှာပဲ။ဟုတ်ကဲ့လား။အဲ့ကြတော့မြဲလို့လားမမြဲလို့လား။ဒီပါဖောင်းဖို့အတွက်အမြဲတမ်းမစားရဘူးလား။စားရတဲ့အခါကျတော့မစင်ရဘူးလား။စင်ရတယ်။အဲ့ဆိုတော့ဒုက္ခဟုတ်တယ်နော်။ပြီးတော့အဆိုးရောရရဲ့လား။ပြီးတော့ဒီပါနာထွက်လာတဲ့ချွေးကလည်းတင့်တယ်သလား။ဟုတ်ဝက်ချက်တွေထွက်လာတော့တင့်တယ်သလား။အဲ့ကြတော့အာတုပါကြိုက်တဲ့တောင်းကိုရှူတောင်းကနေဒီခန္ဓာလုံးကိုကြည့်လိုက်ပါဒီလေးချက်ပဲရှိတယ်ဒါဆိုသူတော်ကောင်းတို့ဒီရုပ်တရားနဲ့ပတ်သက်ပြီးတော့မှတဏှာငါနဲ့ဆွဲပါအောင်မလားဗျာကျန်တဲ့ဝေဒနာခံစားတဲ့အချိန်တင်ညာမတ်တဲ့အချိန်သင်္ခါရစေနာတရားလေးတွေအချိန်ဝိညာဉ်တည်တဲ့အချိန်မှလည်းဒီလေးချက်မရှိဘူးလားရှိသလားဗျာရှိတယ်ဒါဆိုရင်သူတော်ကောင်းတို့ဒီလိုလေးညံရောက်ပြီးဆိုဒီဒိဋ္ဌိတွေကိုဖဲခွာနိုင်တဲ့ညံတွေအီကံမလွဲမရောက်လားရသွားမှာလားဖဲခွာနိုင်တဲ့ညံလေးတွေကိုကိုစီကိုစီပိုင်မိသွားပြီလားပါမိသွားပြီလားသဘောနဲ့လက္ခဏာမဖြေခဲ့ဘူးလားဖြေခဲ့လားဖြေရောဖြေနိုင်ကြအောင်မလားဖြေတဲ့သူတွေကဗေလံပေါ်ရောက်မဖြေတဲ့သူတွေကဗေလံပေါ်ရောက်ဟုတ်လားမဟုတ်လားသူတော်ကောင်းတို့ရဲ့ဥစဉ်ပလင်ဘွားနေသူတော်ကောင်းတို့နှိတ်ွက်တာဟုတ်ရဲ့လားဖြစ်စဉ်ကဒီထက်မကဆိုးတယ်နော်ဟုတ်လားဟုတ်တယ်နော်သူတော်ကောင်းတို့ရဲ့တွေ့ကြည့်လိုက်ပါမဖြေဘူးဆိုတဲ့ခါကျတော့အဲသူအချိန်ငါဇွတ်ဖြေလိုက်အာရီ6ကုန်ပြီခန္ဓာကိုခင်လို့လားမခင်လို့လားလောဘနဲ့ခင်တယ်ဒီဥစဉ်အချိန်ကျလည်းမေးလိုက်တာတေတို့မြန်တော့အရှင်လက်လက်မြန်တေအောင်တတ်နေလားမသိဘူးဒေါသနဲ့ခင်သလားမခင်ဘူးလားအဲ့လိုလောဘဒေါသနဲ့ခင်ရတာဒီဟောဒီရုပ်တရားကြီးပေါ်မှာတော့အနိစ္စဒုက္ခအနတ္တအတုပဆိုတဲ့လက္ခဏာလေးတီးလို့လားမတီးလို့လားမောဟနဲ့ခင်တာဒါဆိုရင်ဖြေတဲ့သူတွေကဘယ်လမ်းမောရောက်မဖြေတဲ့သူတွေကဘယ်လန်းရှောက်ဟုတ်လားသူတော်ကောင်းတို့ဘယ်လန်းရှောက်ခြင်းတေချာပါသလားခမညာစာရုပ်ချုပ်ပြီးပြီနော်ဒိဋ္ဌိဖြုတ်မှာမို့ဒါဒီဒါဒီအမေးဖြေလောက်တဲ့ချိန်အလွန်မောဟုတ်လားခန္ဓာတစ်ခုတစ်ခုမှာဥစဉ်လေးချက်လေးချက်ပြည့်အောင်မေးရတာလေလေးချက်ပြည့်အောင်မေးတဲ့ခါကျသူတော်ကောင်းတို့ခန္ဓာတစ်ပါးတစ်ပါးမှာဘယ်နှချက်ဖြေရမှာပါလဲလေးချက်ဖြေတဲ့ခါကျတော့ခန္ဓာကဘယ်နှပါငါလေးလီသူပြပြီးတော့ရှာကိုထွက်လို့ဟုတ်လားနှလုံးသွေးမမာကြနဲ့တော့ဦးစင်းပြောနေကြစကားတိုင်းဒီအတန်မျိုးဒီဟန်မျိုးဟုတ်ပြီလားဒီညာမျိုးဒီတစ်ခါပဲရဘူးတဲ့ဒီလိုနှလုံးသွေးနဲ့မခင်လာမှမရှောက်ရောက်လာရှောက်အောင်ပါလားဇီးကုတ်ပြီးဆွဲတင်နေရတယ်ဟုတ်ပြီလားကဲဖြေကြည့်မယ်နော်ဖြေနိုင်ပါမလားဖြေတဲ့သူတွေဘယ်လိုက်ရောက်မဖြေတဲ့သူတွေကြိုက်တဲ့လမ်းလျှောက်ဟုတ်ပြီနော်ကဲဘာကြောင့်ယူပဲခန္ဓာခေါ်ပါလေဟုတ်ပြီဘယ်ညာနဲ့ဖြေလိုက်တာပါလေတမ္မာဒိဋ္ဌိညာဒီတမ္မာဒိဋ္ဌိညာဒီသူတို့ကောင်းတို့ခန္ဓာအရှိအမှန်သိသလားမသိဘူးလားသိပါရဲ့ဒါဖြင့်ခန္ဓာအရှိအမှန်သိတဲ့ညာဒီမိစ္ဆာဒိဋ္ဌိညာလားတမ္မာဒိဋ္ဌိညာလားဒါဆိုရင်ပြန်ဖြေကြည့်ရအောင်ဘာကြောင့်ယူပဲခန္ဓာခေါ်ပါလေဘယ်ညာနဲ့ဖြေလိုက်တာပါလေအဲ့ဒီတမာဒိဋ္ဌိညာကဘယ်ခန္ဓာကိုအမှန်သိတာပါလေဘလို့အမှန်သိလိုက်တာပါလေဟောဘယ်ဒိဋ္ဌိပြုတ်ကျသွားပါပြီလဲဘေခန္ဓာဘောကပြုတ်ကျသွားတာပါလေအဲ့ဒီယူပဲခန္ဓာကဘာတရားဘေခန္ဓာတရားပါ
ယုတ်ကြသွားတာကဗာဒိဋ္ဌိဒါဖြင့်ယူပက္ခဏာတိဟူသောအရှိတက္ကရာတရားအပေါ်ကငါလေးချက်တိဟူသောအတိမမိစ္ဆာဒိဋ္ဌိပြုတ်လို့တက္ကရာဘောကမိစ္ဆာဒိဋ္ဌိပြုတ်လို့တက္ကရာဒိဋ္ဌိပြုတ်တယ်အလိုလိုပြုတ်တလားတမဒိဋ္ဌိဉဏ်ရောက်လာလို့လားအဲ့ဒီတမဒိဋ္ဌိဉဏ်ကဘယ်ခန္ဓာကိုအမှန်သိလိုက်တာပါလဲဘလို့အမှန်သိလိုက်တာပါလဲအဲ့ဒီယူပက္ခဏာကဘာတရားဘာတရားတရားပါဗျာ။တိလိုက်တဲ့ဉာဏ်ကဘာဉာဏ်ဘာတရား။ဒါဖြင့်ယူပက္ခဏာဒီဟူသောတက္ကရာတရားကအရှိမှန်ဟုတ်ကဲ့လား။သဘောနဲ့လက္ခဏာကိုဟုတ်တိုင်းမှန်စွာသိတာကတမာဒိဋ္ဌိဉာဏ်။အရှိမှန်နဲ့အတိမှန်နဲ့မတွဲမိဘူးလားတွဲမိသွားပြီလား။အရှိမှန်နဲ့အတိမှန်နဲ့တွဲမိတော့အတိမမိစ္ဆာဒိဋ္ဌိနဲ့ဥစားမကွဲဘူးလား။အတိမမိစ္ဆာဒိဋ္ဌိနဲ့ဥစားကွဲတော့အပေတကားမပိတ်ဘူးလားတမာဒိဋ္ဌိညာဝန်နေကိန်းတော့နိဗ္ဗာန်လက်မှတ်မရဘူးလားကုရောကောင်းတို့ရေအတိတက်တဲ့တရားဘာလဲတော့အတိတက်တဲ့တရားပါဗျာအနေမြတ်တဲ့တရားဘာလဲတော့အတိတက်တဲ့တရားအပေလေးပါးနဲ့ဥစားကွဲစီတဲ့တရားဟုတ်ကဲ့လားတန်တရားစခန်းကိုမတက်ပေးဘူးလားတက်ပေးလားတက်ပေးပါဘူးဒါကြောင့်မို့ဒီအတိတရားဒီလေးသိန့်ရှိကဘာတသိမ့်မတန်ဘူးလားတန်သလားဟုတ်တယ်နော်ဒါဆိုသူတော်ကောင်းတို့မက္ကိလန်ရှောက်လို့လားကိလေသာလမ်းပေါ်ရောက်လို့လားအကြောင်းအကြောင်းအကျိုးလေကောင်းချောင်းနေလို့ပြည့်စုံခြင်းကြောင့်အကျိုးတရားရမပြည့်စုံလားပြည့်စုံပြီလားပြည့်စုံသွားပြီဒါဆိုသူတော်ကောင်းတို့ရေပထမခန္ဓာဒိဋ္ဌိမပြုတ်လားပြုတ်သွားပြီလားကဲဒုတိယမေးကြည့်ရအောင်ဘာကြောင့်ဝေဒနေခန္ဓာခေါ်ပါလေဟုတ်ပြီဘယ်ညာနဲ့ဖြေလိုက်တာပါလေအဲ့ဒီတမာဒိဋ္ဌိဉာဏ်ကဘေခန္ဓာကိုအမှန်သိလိုက်တာပါလေဘလို့အမှန်သိလိုက်တာပါလေဟောဘေဒိဋ္ဌိပြုတ်ကျသွားပါလေဘေခန္ဓာဘောကပြုတ်ကျသွားတာပါလေအဲ့ဒီဝိနည်းခန္ဓာကဘာတရားပြုတ်ကျသွားတာကဘာဒိဋ္ဌိဒါဖြင့်ဝေဒနာခန္ဓာဒီဟူသောအရှိတက္ကရာတရားအပေါ်ကငါလေးချက်ဒီဟူသောအတိမမိစ္ဆာဒိဋ္ဌိပြုတ်လို့တက္ကရာဘောကမိစ္ဆာဒိဋ္ဌိပြုတ်လို့တက္ကရာဒိဋ္ဌိပြုတ်သည်အလိုလိုပြုတ်သလားတမာဒိဋ္ဌိဉဏ်ရောက်လာလို့လားတမာဒိဋ္ဌိဉဏ်ရောက်လာလို့ပါဗျာအဲ့ဒီတမာဒိဋ္ဌိဉဏ်ကဘယ်ခန္ဓာကိုအမှန်သိတာပါလဲဘလို့အမှန်သိလိုက်တာပါလဲအဲ့ဒီဝိနည်းခန္ဓာကဘာတရားတက္ကရာတရားပါဗျာ။ဒါဖြင့်ဝိနည်းခန္ဓာဒီဟူသောတက္ကရာတရားကအရှိမှန်။သဘောနဲ့လက္ခဏာကိုဟုတ်တိုင်းမှန်စွာသိတာကအတိမှန်။အရှိမှန်နဲ့အတိမှန်နဲ့မတွဲမိဘူးလားတွဲမိသွားပြီလား။အရှိမှန်နဲ့အတိမှန်နဲ့တွဲမိတော့အတိမားမိစ္ဆာဒိဋ္ဌိနဲ့ဥစားမကွဲဘူးလား။အတိမားမိစ္ဆာဒိဋ္ဌိနဲ့ဥစားကွဲတော့အပေတကားမပိဘူးလား။ဟုတ်တမာဒိဋ္ဌိညာဝန္နေကိန်းတော်နိဗ္ဗာန်လက်မှတ်မရဘူးလားဒါကစာလို့တင်လိုက်တာနော်ကြည့်သုံးရမယ့်နေရာလေးတွေမပြောရဘူးလားပြောရမှာလားကဲနေကင်းကြတော့ဟင်းကောင်းကောင်းလေးတွေချက်ထားပြီဟုတ်တယ်နော်သူတော်ကောင်းလို့မစားလားစားမှာလားစားလို့ကောင်းတယ်ဆိုရင်ဘယ်လိုနှလုံးသွင်းမှာပါလဲဟုတ်တယ်နော်စားစိတ်ကလေးပေါ်တယ်လို့မရောက်လားရလားဝေဒနာနဲ့ပြောမယ်ဆိုရင်ခံစားတတ်တဲ့သဘောအစုဖြစ်ပြမှုရှိတာဝိနည်းခန္ဓာဒီတိုင်းလေးနှလုံးသွင်းမယ်ဆိုဒိဋ္ဌိမပြုတ်လားပြုတ်မှာလားလူမုံတော့စားတာလားမြူတာဆုမှာလားမြူတာဆုတာဖြစ်သွားမှာတော့ဟုတ်ပြီလားကဲနောက်တစ်ခန္ဓာသွားကြည့်ရအောင်ဘာကြောင့်တင်ညက်ခန္ဓာခေါ်ပါလဲဟုတ်ပြီဘယ်ဒိတ်ဘယ်နော်ဘယ်ညာနဲ့ဖြေလိုက်တာပါလဲဒီတမဒိဋ္ဌိညာကဘယ်ခန္ဓာကိုအမှန်သိတာပါလဲဘလို့အမှန်သိလိုက်တာပါလေဘယ်ဒိဋ္ဌိပြုတ်ကျသွားပါလေဘယ်ခန္ဓာဘောကပြုတ်ကျသွားတာပါလေအဲ့ဒီတင်ညက်ခန္ဓာကဘာတရားပြုတ်ကျသွားတာကဘာဒိဋ္ဌိဒါဖြင့်တင်ညက်ခန္ဓာဤဟူသောအရှိတက္ကရာတရားအပေါ်ကငါလေးချက်တည်းဟူသောအတိမမိစ္ဆာဒိဋ္ဌိပြုတ်လို့
တက်ကာယဘောကမိစ္ဆာဒိဋ္ဌိပြုတ်လို့တက်ကာယဒိဋ္ဌိပြုတ်တယ်အလိုလိုပြုတ်သလားတမာဒိဋ္ဌိဉာဏ်ရောက်လာလို့လားဒီတမာဒိဋ္ဌိဉာဏ်ကဘယ်ခန္ဓာကိုအမှန်သိတာပါလဲဘလို့အမှန်သိလိုက်တာပါလဲအဲ့ဒီတင်ညက်ခန္ဓာကဘာတရားဒါဖြင့်တင်ညက်ခန္ဓာဒီဟူသောတက်ကာယတရားကအရှိမှန်သဘောနှင့်လက္ခဏာကိုဟုတ်တိုင်းမှန်စွာသိတာကတမာဒိဋ္ဌိဉာဏ်အရှိမှန်တဲ့အတိမှန်နဲ့မတွဲမိဘူးလားအရှိမှန်တဲ့အတိမှန်နဲ့တွဲပြီးတော့အတိမမိစ္ဆာဒိဋ္ဌိနဲ့ဩဇာမကွဲဘူးလားအတိမမိစ္ဆာဒိဋ္ဌိနဲ့ဩဇာကွဲတော့အပေတကမပေဘူးလားတမာဒိဋ္ဌိဉာဏ်ဝန်နေကိန်းတော့နိဗ္ဗာန်လက်မှတ်မရဘူးလားသာဟာဘဒုအမွေဖရာအမွေသာဘဒုအမွေဖရာသာဟာဘဒုအမွေတန်တရားဆိုးမွေဘဒုအမွေတန်တရားဆိုးမွေအလေးရောက်လို့အမောင်ပြောက်ရတာဓမ္မတာဟုတ်လားမဟုတ်လားဟုတ်ပါဘူးသူတော်ကောင်းတို့ဖရာအမွေကိုမခံယူလားခံယူသွားပြီလားဗုဒ္ဓဘာသာမျိုးစိမ့်ညွယ်စိစစ်ဆိုတော့ဟောဒီတော့ညံရှိမှမိစ္ဆာဒိဋ္ဌိညံမဖြစ်ဘူးလားဖြစ်မှာလားနုံမုံတော်သူတော်ကောင်းတို့ရေဒီဘောဒီဒီတရဗုဒ္ဓဘာသာနဲ့ပြန်ဘာသာချနိုင်နေတော့ဟုတ်ကဲ့လားဒီတဘဝဗုဒ္ဓဘာသာနောက်ဘဝဘာသာချသွားမယ်ဘာကြောင့်လဲသူတို့သူစီမှာအလင်းတစ်ခါမြန်လင်းမှုသလားဗျာအမေမွေးကလေးကကန်းလာတဲ့သူနေအောင်ကြီးကဘလို့တောက်တယ်ပဲပြောပြောသူသိနိုင်မှာမလားကဲသူတော်ကောင်းတို့ရေအเจ้าအားကြောင့်မျက်စိကွယ်သွားပြီကွယ်သွားညာလဲကိုကအလင်းရောင်ကိုမြင်ဘူးထားတဲ့သူဟောအလေးရောက်နေအလေးရောက်ကဘလို့တောက်ပနေတာလောကကြီးဘလို့ตายရလဲလို့ပြောရင် तू ခံမှန်းပြီးတော့မသိနိုင်ဘူးလားသိနိုင်လားအဲ तू မျက်လုံးကိုပြန်မြင်ဖို့ तू မစူးစမ်းလားစူးစမ်းမလားစူးစမ်းတဲ့က तू မလင်းဘူးလားလင်းမလားအဲ့ဒီဥပမာတိုင်းပဲ तू တော်ကောင်းတို့ကြီးဒီပရိစ္ဆေသမုပ္ပါဒ်ကိုနားလဲတဲ့ဟောဒီတမာရတိညာ तू တော်ကောင်းတို့ဒီတစ်ချိန်တစ်ခါကိန်းတာဘာသာမပေးမသိတော့ဘူးဟုတ်ပြီလားဒါဆိုဒီလိုဘာသာမပေးမသိရတာဒီဖျားအမွေခံယူလို့လားတန်တရားဆုံးမွေနဲ့တော့ကျွန်ခံနေလို့လားဒါဆိုမသိဘူးလားသိသွားပြီလားကဲနောက်တစ်ခါသာသွားရအောင်ဘာကြောင့်သင်္ခါရခန္ဓာခေါ်ပါလေဘယ်ညာနဲ့ဖြေလိုက်တာပါလေဒီသမဒိဋ္ဌိညာကဘယ်ခန္ဓာကိုအမှန်သိလိုက်တာပါလေဘလို့အမှန်သိလိုက်တာပါလေဘေဒိဋ္ဌိပြုတ်ကြသွားပါလေဘေခန္ဓာဘောကပြုတ်ကြသွားပါလေအဲ့ဒီသင်္ခါရခန္ဓာကဘာတရားပြုတ်ကြသွားတာကဘာဒိဋ္ဌိဒါဖြင့်သင်္ခါရခန္ဓာဒီဟူသောအရှိတက္ကာယတရားအပေါ်ကငါးလေးချက်ဒီဟူသောအတိမမိစ္ဆာဒိဋ္ဌိပြုတ်လို့တက္ကာယဘောကမိစ္ဆာဒိဋ္ဌိပြုတ်လို့တက္ကာယဒိဋ္ဌိပြုတ်သည်အလိုလိုပြုတ်သလားတမာဒိဋ္ဌိဉာဏ်ရောက်လာလို့လားတမာဒိဋ္ဌိဉာဏ်ရောက်လာလို့လားဒီတမာဒိဋ္ဌိဉာဏ်ကဘယ်ခန္ဓာကိုအမှန်သိလိုက်တာပါလဲဘလို့အမှန်သိလိုက်တာပါလဲအဲ့ဒီသင်္ခါရခန္ဓာကဘာတရားဒါဖြင့်သင်္ခါရခန္ဓာဒီဟူသောတက္ကာယတရားကအရှိမှန်သဘောနှင့်လက္ခဏာကိုဟုတ်တိုင်းမှန်စွာသိတာကတမာဒိဋ္ဌိဉာဏ်အရှိမှန်တဲ့အတိမှန်နဲ့မတွဲမိဘူးလားအရှိမှန်တဲ့အတိမှန်နဲ့တွဲပြီးတော့အတိမမိစ္ဆာဒိဋ္ဌိနဲ့ဩဇာမကွဲဘူးလားအတိမမိစ္ဆာဒိဋ္ဌိနဲ့ဩဇာကွဲတော့အပေတကားမပေဘူးလားတမာဒိဋ္ဌိဉာဏ်ဝန်နေကိန်းတော့နိဗ္ဗာန်လက်မှတ်မရဘူးလားသာဟာဖရာအမွေဘလောက်တန်တယ်လဲဆိုရင်လေးတင်ချေကဘာတသိဘလောက်တန်ပါလေလေးတင်ချေကဘာတသိပါဗျာပို့ဖို့တန်တန်ဘုရားဘာသာမဟုတ်ဘူးနော်မိယောဖလာဘုရားဘာသာမဟုတ်ဘုရားဘာသာမျိုးစိညွယ်စိစစ်စစ်ဆိုတာသူတော်ကောင်းလို့ဆိုအဝဲကြီးမကြီးနဲ့ဟုတ်ကဲ့လားဒီပုဂ္ဂိုလ်တွေခေါ်တာဟုတ်မဟုတ်ဟုတ်ပါဘူးဗျာဒါဆိုရင်လူတက်တန်တကြပြီလားဟုတ်တယ်နော်လူလို့စိတ်ချမ်းသာတယ်ဆိုရင်လေသင်္ခါရခန္ဓာဟုတ်တယ်နော်စေစောပြုပြင်တတ်တဲ့သဘောအစုဖြစ်ပြမှုရှိတာသင်္ခါရခန္ဓာဒီလိုလေးနှလုံးသွင်းပြီဆိုရင်အော်မရှိဘူးမရှိဘူးနှလုံးမသွင်းရအောင်လားသွင်းရမှာလားကဲနောက်တစ်ခန္ဓာသွားကြည့်ရအောင်ဘာကြောင့်ဝိညာဉ်နဲ့ခန္ဓာခေါ်ပါလဲဝိညာဉ်နဲ့သဘောအစုဖြစ်ပြမှုရှိတာသင်္ခါရခန္ဓာဟုတ်ပြီဘယ်ညာနဲ့ဖြေလိုက်တာပါလဲဝိညာဉ်နဲ့ဖြေလိုက်တာဒီသမာဓိဋ္ဌိဉာဏ်ကဘယ်ခန္ဓာကိုအမှန်သိလိုက်တာပါလဲဘလို့အမှန်သိလိုက်တာပါလေသိရတဲ့သဘောသူသိရမှုရှိတာသင်္ခါရခန္ဓာ
ပေဒိဋ္ဌိပြုတ်ကျသွားပါလေနောဘေခန္ဓာဘောကပြုတ်ကျသွားတာပါလေအဲ့ဒီဝိညာဉ်နဲ့ခန္ဓာကဘာတရားဒါဖြင့်ဝိညာဉ်နဲ့ခန္ဓာဒီဟူသောအနောက်အရှိတက်ကာယတရားအပေါ်ကငါလေးချက်ဒီဟူသောအတိမမိစ္ဆာဒိဋ္ဌိပြုတ်လို့တက်ကာယဘောကမိစ္ဆာဒိဋ္ဌိပြုတ်လို့တက်ကာယဒိဋ္ဌိပြုတ်သည်အလိုလိုပြုတ်သလားတမာဒိဋ္ဌိဉာဏ်ရောက်လာလို့လားဒီတမာဒိဋ္ဌိဉာဏ်ကဘယ်ခန္ဓာကိုအမှန်သိလိုက်တာပါလေဘယ်လိုအမှန်သိလိုက်တာပါလေအဲ့ဒီဝိညာဉ်နဲ့ခန္ဓာကဘာတရားတပည့်ဝိညာဉ်နဲ့ခန္ဓာတည်းဟူသောတက်ကာယတရားကအရှိမန်သဘောနှင့်လက္ခဏာကိုဟုတ်တိုင်းမှန်စွာသိတာကတမာဒိဋ္ဌိဉာဏ်အရှိမန်နဲ့အတိမန်နဲ့မတွဲမိဘူးလားအရှိမန်နဲ့အတိမန်နဲ့တွဲမိတော့အတိမမိစ္ဆာဒိဋ္ဌိနဲ့ဦးစားမကွဲလားအတိမမိစ္ဆာဒိဋ္ဌိနဲ့ဦးစားကွဲတော့အပေတကားမပိဘူးလားတမာဒိဋ္ဌိဉာဏ်ဝန်နေကိန်းတော့နိဗ္ဗာန်လက်မှတ်မရဘူးလားလေးရောက်ရင်အမောင်ပြောက်ပြီဖျားမွေခံလိုက်လို့တန်တရားဆုံးမွေနဲ့ဦးစားမကိုလာကွဲသွားပြီလားသူတော်ကောင်းတို့ရေယူပက်ခန္ဓာဘောကမိစ္ဆာဒိဋ္ဌိဘယ်နှပါပြုတ်ဝိညာဉ်နဲ့ခန္ဓာဘောကရောသိညက်ခန္ဓာဘောကရောသင်္ခါရခန္ဓာဘောကရောဝိညာဉ်နဲ့ခန္ဓာဘောကရောငါလေးလီကတ္တရှာလာတန်တရားဆုံးမွေလားသူတော်ကောင်းတို့ရေမောတာတော့မောတာပဲသို့တော်ညာလဲရလိုက်တဲ့အကျိုးကနင်းနေလေးဟုတ်ရဲ့လားဗျာဒီဒိဋ္ဌိကိုပယ်တတ်နိုင်တာငွေတွေပုံပေးပြီးတော့မတတ်နိုင်ဘူးနော်အာဏာနဲ့လည်းမရဘူးပါဝါနဲ့လည်းမရဘူးဒီမက်ကင်နဲ့မှရတာဟုတ်လားမဟုတ်လားဆိုတော့ဒီမက်ကင်နဲ့ဒီလိုမျိုးနော်ဒိဋ္ဌိတွေကိုပယ်တတ်နိုင်တဲ့ဉာဏ်တွေကိုမပြောက်မပြက်အောင်မမေ့မလျော်မပေါ်မစားတော့တတိတရားလက်ကင်ထားပြီးတကားလားမယုံမလျော်သောဇွဲလုံးလားဝိရိယတို့ဖြင့်အာယုန်တစ်ပါးစိတ်မသွာဘဲခန္ဓာအရှိနှင့်ဉာဏ်အတိကိုက်အောင်ကြည်ကြံကြိုးကုပ်ပွားများအားထုတ်နိုင်ကြပါစေလို့တိုက်တွန်းရင်းအချိန်ဆပြီးတော်ကြအောင်စို့